ခက်သည်ပြမေးစီစဉ်ကနေပြီးတော့ပြန်လဲကြိုဆိုပါရစေ။ဒီနေ့ရဲ့တနင်္လာနေ့ခေါင်းစဉ်လေးဖြစ်တဲ့ကံကြမ္မာဟောရနဲ့ပတ်သက်ပြီးတော့သက်ဆိုင်ရာ special guest ကိုလည်းပရိသတ်တွေအားလုံးတက်ဖိတ်ခေါ်ထားပါရစေ။အဲ့တော့ဒီကနေ့ခက်သည်ပြမေးစီစဉ်မှာပရိသတ်တွေအတွက်ရွေးချယ်ထားတဲ့ topic လေးကတော့တင့်အိမ်နမက်ကပြောတဲ့တင့်ကံကြမ္မာတဲ့အင်မတန်စိတ်ဝင်စားစရာကောင်းပါရစေ။ဒီ topic ပေါ်မှာပြောပြပေးမယ်။ဒါဖိတ်ခေါ်ထားစရာကတော့ဆရာလှိုင်ပွားဦးပဲဖြစ်ပါရစေ။ဆရာမင်္ဂလာပါရှင်။ဆရာမင်္ဂလာပါ။ဆရာခုနဆောက်လိုက်ရ။ကျေးဇူးပါဖြစ်သွားတာပါ။ဟုတ်ကဲ့ပါဆရာ။โอเคဒီကနေ့ဒီခေါင်းစဉ်လေးကတော့သူကြာပဲဆရာတော့အိမ်နံပါတ်ကနေပြီးတော့ကံကြမ္မာဘက်ကိုပေါ့နော်ဘယ်လိုမျိုးဆရာအနေနဲ့ဟောပြောသွားမလဲအဲ့ဒီအကြောင်းအရာလေးကိုအရင်ဆုံးပြပြပေးပါဦးဟုတ်ပါတယ်အိမ်နံပါတ်ဆိုလို့ရှိရင်လူတိုင်းအတွက်အရေးကြီးပါတယ်ဟုတ်ကဲ့ဘာလို့ဆိုတော့အိမ်နံပါတ်ကကိုယ့်အတွက်သီးသန့်နံပါတ်တစ်ခုဖြစ်တယ်ပြီးလို့ရှိရင်ကိုယ့်ရဲ့ကိုယ်ပိုင်နံပါတ်လည်းဖြစ်တယ်ဟုတ်ကဲ့ကိုယ့်ဘဝမှာပျော်ရွှင်မှုတွေပြည့်စုံဖို့ပြီးတဲ့အခါကျလို့ရှိရင်ကြည်နူးမှုတွေပြည့်ဝဖို့အတွက်မိသားစုတိုက်တိုက်ဝင်ဖြစ်ဖို့အတွက်ဟုတ်ကဲ့နော်အဲ့လိုမျိုးကိုဘောကမပြည့်စုံမှုတစ်ခုကြီးကြီးမားမားဖြစ်လာဖို့အတွက်အိမ်နံပါတ်ကအရေးကြီးပါတယ်ဟုတ်ကဲ့ပါရှင်အိမ်မှာပြောမယ်ဆိုလို့ရှိရင်ကျွန်တော်တို့အိမ်မှာဆိုလို့ရှိရင်မင်္ဂလာပေါင်းနဲ့ပြည့်စုံဖို့လည်းတိုးရတယ်ကျွန်တော်တို့အင်္ဂလိပ်စကားမှာဆိုရင်တော့ home sweet home လို့ပြောကြတာပေါ့နော်မင်္ဂလာနဲ့ပြည့်စုံဖို့လိုအပ်တယ်အဲ့တော့ကျွန်တော်တို့အိမ်နံပါတ်တွေမှာတော့သူကောင်းတဲ့နံပါတ်တွေနော်အချိုးပေးတဲ့နံပါတ်တွေရှိသလိုနည်းနည်းငန့်တဲ့နံပါတ်တွေရှိတတ်တယ်ဒါပေမဲ့အဲ့ညံ့တာတွေကိုလည်းကျွန်တော်တို့ပူပင်စရာတော့မလိုဘူးနော်ကိုညံ့တဲ့ဟာလေးတွေမှာကိုယ့်အတွက်အကောင်းတွေပေါ်လာအောင်လို့ကျွန်တော်တို့ပြုပြင်နေထိုင်သွားမယ်ဆိုလို့ရှိရင်ကိုယ့်အတွက်အကောင်းတွေလာမှာပဲကျွန်တော်တို့စမ်းပညာမှာဆိုလို့ရှိရင်မနေ့စောစောတပည့်စည်းလဲတယ်ပေါ့တပည့်စည်းလဲတဲ့ခါကျလို့ရှိရင်အိမ်တွင်းကိုလဲရတယ်ကိုယ့်ရဲ့လက်လာပါတွေဝင်လာဖို့အတွက်နော်ကိုယ့်ရဲ့ကောင်းကျိုးတွေဝင်လာဖို့အတွက်ဆိုလို့ရှိရင်အိမ်တွင်းတွေကိုလှည့်လဲပေးရတယ်ညနေပိုင်းဆိုလို့ရှိရင်တော့အပြင်ဘက်ကိုထုတ်ပြီးတော့လှည့်ပေးရတယ်အားသူကမှရှိတယ်အငန့်တွေအခိုက်တွေအားလုံးပြင်းစင်လင်းပြောက်သွားတယ်လို့ဆိုတာပေါ့နော်ဟုတ်ကဲ့ပါဆရာဟုတ်ဟုတ်ကဲ့ဒါဆိုတော့ကျွန်တော်တက်ခုအနေနဲ့သိတင်တာပေါ့เนาะဆရာကကပြောသွားတယ်ဒီအိမ်နံပါတ်တွေထဲမှာဆိုလို့ရှိရင်နံပါတ်ဆိုတာကအ ਨੇ များရှိကြသေးတယ်လေဆိုတော့အဲ့နံပါတ်တွေထဲမှာမှဘယ်လိုမျိုးနံပါတ်လေးတွေပါရဲဆိုလို့ရှိရင်ကိုယ့်အတွက်ကံကောင်းမှုတွေဖြစ်စေနိုင်တယ်လဲဆိုတာလေးပဲသိချင်ပါတယ်ဟုတ်ပါတယ်အိမ်နံပါတ်မှာဆိုလို့ရှိရင်တော့ကျွန်တော်တို့ပြောမယ်ဆိုလို့ရှိရင်ကဏ္ဍပရိမာဆိုလို့ရှိရင်မူလကဏ္ဍတက်ကနေပြီးတော့၉ထိရှိတာ၉ထိရှိရဟုတ်အိမ်နံပါတ်ကဘယ်လောက်ထိအရေးကြီးလဲဆိုလို့ရှိရင်ကျွန်တော်တို့အိမ်နံပါတ်ကိုထားတဲ့နေရာမှာကျွန်တော်တို့လမ်းတစ်ခုဝင်လိုက်ပြီဆိုလို့ရှိရင်အိမ်နံပါတ်ကိုကြည့်မယ်ဆိုလို့ရှိရင်ဒီဘက်မှာစုံကနန်းသက်သက်မာကနန်းသက်သက်ဆိုပြီးတော့ထားရတာရှိတယ်ဟုတ်အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့လွန်ခဲ့တဲ့နှစ်ပေါင်း200လောက်တည်းကနပိုလီယံဆိုတာကြားဥပါဘောနော်အဲနပိုလီယံဆိုတော့ပြင်သစ်ဧကရာဇ်ကြီးကနေပြီးတော့သူကနေပြီးတော့ဒီကနန်းပေတင်ကိုတေချာလေ့လာပြီးတဲ့အခါကျတော့အိမ်နံပါတ်တွေကိုဒီစုံကနန်းသက်သက်မာကနန်းသက်သက်ခွဲထားတေချာခွဲထားရင်ကောင်းမယ်ဆိုပြီးတော့သူကအမိန့်ကိုထုတ်ခဲ့တာအော်အမိန့်ထုတ်ခဲ့ပြီးတော့သူ့ရဲ့တိုက်ပြီးမှအဲ့လိုမျိုးထားခဲ့တာဟုတ်ကဲ့ထားခဲ့တဲ့အခါကျတော့နောက်ပိုင်းမှာကျတော့အဲ့တခြားနိုင်ငံတွေကလည်းเนาะကမ္ဘာနိုင်ငံတွေအသေးသေးကလည်းအတူထားခဲ့တဲ့ဟာကိုအလုံးသဘောကျသွားတယ်။သဘောကျပြီးတော့အဲ့ဒီတိုင်းမှာအဲ့ဒီတိုင်းလိုက်ပြီးတော့ထားခဲ့ကြတာပေါ့နော်။ပြောမှဆိုရင်စုံကနန်းရှိမယ်မာကနန်းရှိမယ်ပေါ့။အဲစုံကနန်းကဆိုလို့ရှိရင်ကျော်နှစ်နဲ့ဆိုင်ပြတ်တယ်ပေါ့။နှစ်နဲ့ဆိုင်ပြတ်တဲ့အတွက်သူကဘာရှိလဲဆိုလို့ရှိရင်ပူပေါင်းဆောင်ရွက်နိုင်မှုတွေရှိတယ်။ပြီးလို့ရှိရင်เนาะဝေမျှခံစားနိုင်မှုတွေကိုညှင့်တင်ပေးနိုင်တဲ့အနေအထားတွေရှိတယ်။နောက်မာကနန်းကဆိုလို့ရှိရင်ကျတော့ကျွန်တော်တို့ကိုယ့်ရဲ့ကိုယ်ပိုင်စွမ်းအားတွေကိုဖော်ထုတ်နိုင်စွမ်းတွေရှိတယ်ပြီးတော့ရဲဝင်းနဲ့တဘောတော်စွန်စားခန်းတွေကိုလုံနိုင်တဲ့စွမ်းအားတွေကိုမြင့်တင်ပေးနိုင်တဲ့အနေအထားတွေရှိတယ်အဲ့တော့စုံကနန်းအကောင်းနဲ့မာကနန်းလို့ကောင်းတယ်လို့မဟုတ်ဘူးခုနပြောလို့စုံကနန်းမှာလည်းသူ့ရဲ့အားသာချက်ရှိသလိုမာကနန်းမှာလည်းသူ့ရဲ့အားသာချက်ရှိတယ်အဲ့တော့ကျွန်တော်တို့ဒီကနန်းဖေတွေနဲ့ပတ်သက်ပြီးတော့အိမ်နံပါတ်တွေမှာခုနပြောလို့ကနန်းတွေအများကြီးရှိမယ်ရှိမဲ့အခါကျလို့ရှိရင်ကျွန်တော်တို့ကအဲ့မှာရှိတဲ့ကနန်းတွေကိုကျွန်တော်တို့ခုနပြောတဲ့မူလကဏ္ဍနော်မူလကဏ္ဍတစ်ကနေ၉အထိပါဝင်တဲ့ကဏ္ဍတွေရဲ့အထိပယ်အဟောတွေကိုထည့်သိမ်းပြီးစဉ်းစားရတယ်လို့ပြီးလို့ရှင်ကဏ္ဍတွေရဲ့ဆက်ဆက်ပတ်သက်ပုံတွေကိုလည်းထည့်ပြီးစဉ်းစားရတယ်ပြီးလို့ရှင်အားလုံးပေါင်းလိုက်လို့ဖြစ်လာမယ်ကဏ္ဍအဲ့လိုဟာကိုလည်းကျွန်တော်တို့ထည့်ပြီးစဉ်းစားရတယ်နော်အဲ့တော့ခုနပြောလို့မူလကဏ္ဍတစ်ကနေ၉အထိကိုထည့်ပြီးစဉ်းစားမယ်ပြီးတော့ပေါင်းဆက်လို့ရလာတဲ့ကဏ္ဍအဲ့အရာတွေကိုလည်းထည့်သိမ်းပြီးစဉ်းစားရပေးဖြစ်တယ်ပေါင်းဆက်တဲ့အခါမှာဒီမှာဆိုလို့ရှင်ကဏ္ဍတွေရဲ့ဆက်ဆက်ပတ်သက်ပုံကိုကျွန်တော်တို့ဖော်ပြထားတာရှိတယ်ဒီမှာဆိုလို့ရှင် 1 2 3 ရဲ့ 4 5 6 ရဲ့ 7 8 9 ရဲ့ဆိုပြီးတော့ကဏ္ဍကိုလုံးလုံးပါတယ်เนาะအဲ့မှာ 1 2 3 ဟာဆိုလို့ရှင်လင်မယားတွေပြီးတော့ညီကိုမောင်နှမတွေเนาะမိခင်နဲ့เนาะသားသမီးတွေဟုတ်ဟုတ်ချစ်ခင်ကြတဲ့မေတ္တာကိုသူကဖော်ညွှန်းတာဖြစ်တယ်เนาะနောက်တစ်ခုကကြတော့ဒီ 4 5 6 ဟာဆိုလို့ရှင်တော့ငြင်းမှုကိုဖော်ပြတာရှိတယ်เนาะနောက် 7 8 9 ရဆိုလို့ရှိရင်ပျော်ရွှင်မှုကိုပေါ်ပြရှိတယ်အင်္ဂလိပ်လိုပြောမယ်ဆိုလို့ရှိရင်တော့ love peace နဲ့
join ပေါ့เนาะကဘာကြီးမှာလောကကြီးမှာ let's be and join လို့ねတိဆောက်ထားတာဖြစ်တယ်ဟုတ်ကဲ့เนาะအဲ့တော့ခဏနေရဆက်ဆက်ပတ်သက်ပုံမှာအဲ့လိုမျိုးဟာရှိမယ်ပြီးလို့ရှင်ပေါင်းလိုက်တဲ့ဟာတွေရှိမယ်ဒီမြားလေးပြထားတာကတော့သူရဆက်ဆက်ပတ်သက်ပုံတွေပေါ့ဥပမာပေါ့ကျွန်တော်တို့ခဏန်းတစ်ခုကိုကြောပြမယ်ဆိုရင်ဥပမာ43ခဏန်းဟုတ်ကဲ့เนาะ43ခဏန်းဆိုလို့ရှင်ကျွန်တော်တို့အဖဆရာကြီးဒေါက်တာကြီးမင်းသိန်းခါကနေတော့เนาะအဖဆရာကြီးဒေါက်တာမင်းသိန်းခါဘာပြောခဲ့တယ်ဆိုလို့ရှင်လေးဆိုတာလူရဲ့ကဏ္ဍဟုတ်ကဲ့နော်3ဆိုတာကတော့နဲ့ရဲ့ကဏ္ဍနဲ့အဲ့တော့လူနဲ့နှစ်နဲ့ပေါင်းထားတာဖြစ်တဲ့အတွက်ဒီနှစ်ခုပေါင်းလိုက်လို့ရှင်7ဆိုပြီးတော့ lucky 7ဆိုတာဖြစ်လာတယ်နော်အဲ့တော့ lucky 7ဆိုပြီးတော့ဖြစ်လာတယ်အဲ့ဒီ lucky 7ကိုမြင်သာအောင်ပြမယ်ဆိုလို့ရှင်ကျွန်တော်ဟိုအီဂျစ်ပြည်ဒီမှာဟိုပိရမစ်ကြီးတွေရှိတယ်မလားပိရမစ်ကြီးတွေမှာဆိုတော့အောက်ခြေက4တောင်4တောင်အဲ့ပေါ်မှာသတိကံလေးတွေတင်ထားတာနော်အဲ့မှာအောက်က4အပေါ်ကအိုးနော်အဲ့၄နဲ့၃နဲ့ပေါင်းဆက်ထားတဲ့အခါမှာသူ့ရဲ့ခိုင်ခံ့မှုတွေဟာဆိုလို့ရှိရင်အခုတတိကိုနှစ်ပေါင်းများစွာတိုက်အောင်တည်ရှိမှုတွေရှိတယ်ဟုတ်ကဲ့နော်အဲ့တော့၄နဲ့၃နဲ့ပေါင်းထားတဲ့အခါမှာခုနပြောသလို lucky 7ဆိုတဲ့ကဘာရက်ကနေပြီးတော့နော်တတ်မှတ်တဲ့ lucky 7ဆိုတာကိုဖြစ်လာတယ်ဟုတ်အဲ့ဒီ lucky 7ဆိုတာဖြစ်ဖို့လေခုနပြောလို့အဲ့43အင်္ဂဏန်းရှိတဲ့ပိုင်းရှင်တွေဟာဆိုလို့ရှိရင်ဒီကနေ့တော့မရဘူးဟုတ်နော်လူကိုလူကလည်းခုနသလိုသူရတယ်စူးစမ်းရမယ်ဒီတစ်ခါကျအဲ့လိုမျိုးစူးစမ်းမယ်ဆိုလို့ရှင်နှက်ကောင်းနှက်မြတွေကမစားမယ်ပေါ့နော်အဲ့လိုမျိုးမစားမယ်ပေါ့အဲ့လူကဘယ်လိုစူးစမ်းရမယ်လဲဆိုလို့ရှင်လည်းထပ်ပြီးရှင်းပြကြရရှိတယ်ဟုတ်ဟုတ်အဲ့ဒီအချိန်မှာဖိတမင်ကြီးရဲ့အချိန်မှာဘာတွေရှိလဲဆိုလို့ရှင်စပင်ဆိုတဲ့ရုပ်ထွေတွေရှိတယ်လေရှင်သိဟိုကိုလုံးနဲ့ခေါင်းကအမျိုးသမီးခေါင်းနဲ့နော်အောက်ဆိုဒီရှင်တွေထဲမှာဆိုလို့ရှင်အဲ့ဒါကိုဘယ်လိုပြောထားလဲဆိုလို့ရှင်သူကအတိတ်ပဲဖွင့်ထားလဲဆိုလို့ရှင်အမျိုးသမီးဦးခေါင်းနဲ့ဝိနေတော့ရှင်သေးတဲ့တန်းလို့ဖော်ပြထားတယ်ဟုတ်ကဲ့ဆရာเนาะအဲ့မှာအဲ့အောင်ဖော်ထုတ်လိုက်မယ်ဆိုလို့ရှိရင်အဓိပ္ပာယ်ဖော်ထုတ်လိုက်ရင်ဘာရှိလဲဆိုတဲ့ခါကျအမျိုးသမီးဥကောင်းဆိုတော့သူကဖြတ်ထုံးညာရှိရမယ်ဟုတ်ကဲ့เนาะဖြတ်ထုံးညာရှိရမယ်ပြီးတော့ရှင်သေးကိုလုံးရှိတဲ့အတွက်ရဲရဲမှုရှိရမယ်ပြီးတော့ရှိစုမှာအတောင်ပံလေးတစ်ခုပါသေးတယ်အဲ့ဒါလင်းယုံရဲ့အတောင်ပံအဲ့လင်းယုံရဲ့အတောင်ပံဟာဆိုလို့ရှိရင်လင်းယုံရဲ့သဘောတရားတဏှာလေးကိုစူးစိုက်တယ်တချောင်းနဲ့စိတ်ကိုသွားတယ်ပြောမယ်ဆိုလို့ရှိရင်တော့တမာလေးရှိရမယ်ပေါ့ဟုတ်ကဲ့เนาะတမာလေးရှိရမယ်နောက်တစ်ခုကဘာရှိလဲဆိုသူ့ရဲ့ဒီကိုယ်ပေါ်မှာနှသောရဲ့ဖိုးလေးရှိသေးတယ်အဲ့ရုပ်ပါနော်အဲ့ရုပ်မှာဖိုးလေးရှိတဲ့ခါကျတော့အဲ့ဖိုးရဲ့သဘောကဘာလဲဆိုတိတ်ဆိတ်ခြင်းကိုညွှန်ပြတယ်နော်အဲ့တော့ဒီ43ခဏန်းအိမ်နံပါတ်ရှိတဲ့ပိုင်ရှင်နေရာဆိုလို့ရှိရင်ဥပမာနော်ဒီ lucky 7ဆိုတဲ့သူ့ရဲ့ကံကောင်းခြင်းတွေပြည့်ဝဖို့အတွက်ဆိုလို့ရှိရင်ပထမဆုံးဖြတ်ထုံးညာရှိဖို့လိုတယ်နောက်ရဲရင်ဖို့လိုတယ်နောက်ပြီးလို့ရှိရင်တမာရီရှိဖို့လိုတယ်ပြီးလို့ရှိရင်နောက်ဆုံးသင်နှုတ်လုံးဖို့လိုတယ်အဲ့လိုမျိုးအချက်တွေနဲ့ညီညွတ်မယ်ဆိုလို့ရှိရင်တော့ခုနပြောလို့ကဏ္ဍလည်းကောင်းတယ်လူကလည်းလိုက်နာမယ်ဆိုလို့ရှိရင်တော့သူအတိုင်းထက်အလွန်အောင်မြင်မှုတွေရရှိသွားမှာပေါ့အဲ့လိုမျိုးလေးဖြစ်သွားတာတော့တော်တယ်နော်အဲ့လိုမျိုးလေးဖြစ်သွားပါဘောနော်အဲ့လိုလေးဖြစ်သွားတတ်တယ်ဟုတ်ဟုတ်တယ်နော်ဟိုအိမ်နံပါတ်ကတော့ကံကောင်းနေရဆိုပြီးဘာမှအလုံးမမလုပ်ဘဲနဲ့ထိုင်နေလို့လည်းမရဘူးဟုတ်ဟုတ်အဲ့ဒါကြောင့်မို့သူကိုယ်တိုင်လည်းဒီချက်တွေပေါ့နော်ဒါရင်လည်းနေရမယ်အဲ့တော့ဆရာရဲ့နောက်တစ်ခုအနေနဲ့ဆိုရင်ကိုကအိမ်ကလည်းနေပြီးသွားပြီနေရာလဲကြာနေပြီဒါပေမဲ့အိမ်နံပါတ်ကမကောင်းဘောเนาะအဲ့လိုတိလိုက်ပြီဆိုရင်အဲ့လိုမျိုးอ่ะရဲရအနေနဲ့ဘောเนาะခြေလို့ရတာချက်ချင်းအိမ်ပြောင်းဖို့အိမ်ရွှေ့ဖို့ကြာတော့လဲအဆင်ပြေလောက်ဘူးလေအဲ့တော့တို့ခြေဖြတ်ဖို့အတွက်ဘောเนาะဒီအညံ့အစိုးတွေအကောင်းနေဖြစ်သွားအောင်လို့ဘောเนาะအဲ့ဘယ်လိုရဲရလေးရှိမလဲရှိပါတယ်ဥပမာပြောမယ်ဆိုလို့ချင်းကျွန်တော်တို့များသွားပြီးလက်ခံတာက73ခန်းဆိုရင်တော်တော်များအသိကြတယ်ဟုတ်တယ်73ခန်းဆိုလို့ရှင်ဟိုအန်ဟိုဟာဘောငဲ့နေလို့ပြောကြတယ်ဘောเนาะဟုတ်ကဲ့တချို့ဘယ်လောက်ထိတောင်မှလုံးကြလဲဆိုလို့ရှင်ကျွန်တော်တို့အင်ယာတွေတခုတည်းအင်ယာတွေစောက်တဲ့ခါမှာတချို့နေရာတွေဆိုရင်တစ်ကနေဥပမာ50တိုက်တယ်ရှိတယ်ဆိုပါတော့အဲ့တစ်ကနေ50ရှိတယ်မှာ73ခန်းကိုဖြောက်ထားရရှိတယ်နော်အဲ့လိုဖြောက်ထားရရှိတယ်တခုတချို့ဟိုတယ်တွေမှာဆိုလို့ရှိရင်လည်းအဲ့73ခန်းကို73ခန်းကိုဖြောက်ထားရရှိတယ်ဒါပေမဲ့73ခန်းကပြောမယ်ဆိုလို့ရှိရင်တော့ကန့်ဆိုးကြီးမဟုတ်ဘူးဟုတ်ကဲ့နော်သူ့မှာပြုတ်ပြင်းနေထိုင်သွားမယ်ဆိုလို့ရှိရင်ခုနပြောလို့အောင်မြင်မှုတွေရရှိဖို့ရှိတယ်ဒီတာမန်ဆင်းရဲသားဘဝနေပြီးတော့ချမ်းသာတဲ့တတိဖြစ်သွားဖို့လည်း73ခန်းလုံးပေးနိုင်တယ်ဟုတ်ကဲ့နော်တမန်ဝင်တန်းလေးဘဝနေပြောလဲကြီးကျယ်တဲ့အောင်မြင်တဲ့လူဖြောက်ဖြစ်သွားဖို့အတွက်လဲ73ခန်းလုံးပေးနိုင်တယ်ဟုတ်ကဲ့အဲ့လိုအောင်မြင်နေတဲ့လူတယောက်ကိုလဲဆွဲချပလိုက်တာလဲ73ခန်းပဲဟုတ်ကဲ့73ခန်းရဲ့သဘောတရားကသူကဘာလဲဆိုရင် debt လို့ဆိုတာဟုတ်တယ်ဆိုတာတင်မဲပေါ့နော်အလှည့်ပြောင်းအဲတင်ပြီးအလှည့်ပြောင်းရသူ့ရဲ့သဘောကဘာလဲဆိုလို့ရှင်သူ့ရဲ့ရှေ့မှာရှေ့တူရှုမှာရှိနေတဲ့အရာဝတ္ထုတွေအကုန်လုံးသူကချိန်ပလိုက်တာကြောင်ပြန်ပြောင်းလုပ်ပလိုက်တာပေါ့ဟုတ်ကဲ့ကြောင်ပြန်ပြောင်းလုပ်လိုက်တဲ့ခါကျခုနပြောလို့ဆင်းရတယ်ချမ်းသာသွားနိုင်တယ်ချမ်းသာတယ်လည်းပြုတ်ကျသွားနိုင်တယ်ဟုတ်ကဲ့သူ့မှာတော့အခွင့်အရေးတွေသူကပေးတယ်အဲ့လိုမျိုးချမ်းသာတဲ့လူကိုလည်းထပ်ပြီးတိုးတက်အောင်အခွင့်အရေးပေးတယ်နော်ဆင်းရဲတဲ့လူကိုလည်းချမ်းသာအောင်အခွင့်အရေးပေးတယ်အဲ့ဒီအခွင့်အရေးတွေကိုလူတွေကအလွဲသုံးစားလုပ်ပြီးလို့ချင်တယ်သူကအပြစ်ပေးတယ်အဲ့လိုမျိုးအပြစ်ပေးတတ်တယ်အဲ့တော့73ခန်းပိုင်ရှင်တွေကဥပမာပေါ့နော်ညနေ
ဆိုတဲ့ဆက်သုံးကဏ္ဍပိုင်ရှင်နေရာဆိုလို့ရှိရင်ဥပမာဆက်သုံးတို့၄တို့ပေါ့၈တို့ပေါ့နော်အဲအဲ့လိုမျိုးဆက်သုံးကဏ္ဍပိုင်ရှင်၄ကဏ္ဍပိုင်ရှင်၈ကဏ္ဍပိုင်ရှင်နေရာဆိုလို့ရှိရင်တက်နိုင်လို့ရှိရင်အဲ့အိမ်နဘက်ကိုမချိတ်မနှက်ထားလိုက်တာအကောင်းဆုံးတချို့တွေဆိုလို့ရှိရင်အိမ်နဘက်ဖြောက်ထားတာဖြောက်ထားတယ်အဲဒါမှမဖြစ်မဘူးမဖြစ်မနေချိတ်ရမှာဆိုတာရှိတယ်ပေါ့ဟုတ်အဲချိတ်ရမဲ့အခါရှိတယ်ဆိုရင်ဘာလုပ်မလဲဆိုလို့ရှိရင်အဲ့နံပါတ်ရေးတဲ့နေရာကိုအနီရောင်နဲ့တုတ်လိုက်ဟုတ်ကဲ့အနီရောင်နဲ့တုတ်ပြီးတော့မှအဲ့ဘုံမှာကနန်းကိုရွှေရောင်လေးနဲ့ရေးလိုက်ရွှေရောင်လေးနော်ရွှေရောင်လေးနဲ့ရေးလိုက်ရေးတဲ့အခါမှာလည်းကျွန်တော်တို့အင်္ဂလိပ်ကနန်း73ရေးတယ်ဆိုတာတဲ့မြန်မာကနန်း73ရေးတာပို့ပြီးတော့အစိုးညံ့နေပြင်းပြောက်သွားပါတယ်ဟုတ်အဲ့လိုလည်းရှိပါဘူးလမ်းရှိပါတယ်နော်ဟုတ်ကဲ့ဆရာဟုတ်ကဲ့အဲ့ဒါဆိုရင်ဆရာပြောတာကလို့ညံ့တာဆိုရင်73လေးရှိပေါင်းကြည့်ပါဦးလေးပေါင်းကြည့်စစ်တို့ပါအဲ့လိုညံ့တာလေးတွေလို့ယူဆကြတာပေါ့နော်ယူဆပါပဲပေါ့နော်အဲ့ဆိုရင်တော့ဟိုတိတ်ပြီးတော့ခုနကပြောသလိုလွယ်သွားပြီနော်ဒုစာဒီအိမ်နံပါတ်လေးကိုအနီရောင်လေးနဲ့အောက်ကနေရှင်းပြီးတော့ရွှေရောင်ခန်းလေးနဲ့မြန်မာလိုရေးမယ်ဆိုရင်မြန်မာလိုချင်းပို့ပေါင်းပါပို့ပြီးတော့ပေါင်းမျိုးတွေပို့ရလာပါတယ်ဟုတ်ကဲ့ရှင်ဒါတွေကတော့ဒီအချက်လက်တွေကတော့တကယ်ကိုအိမ်ရှာနေတဲ့သူတွေအိမ်ဝယ်တော့မယ်နောက်ပြီးတော့အိမ်ငားတော့မယ်သူတို့တက်တအားကိုလေတော်တော်အရေးကြီးတယ်ဒီအချက်လက်တွေကလေတချို့ဆိုရင်ဟိုရုံးခန်းဖွင့်မယ်လို့အဆိုင်ခန်းတည်ဆောက်မယ်ဒီလိုအခြေအနေမျိုးမှာဆိုရင်ဒီကိုဒီလိုမျိုးဆိုင်ခန်းဖွင့်မယ်ရုံးခန်းဖွင့်မယ်ကိုနေထိုင်မယ့်နေရာရဲ့အိမ်နံပါတ်ကဘယ်လောက်လဲဆိုတာကလေဒါလည်းအရေးကြီးတယ်ပေါ့နော်ဒါတွေကလေဟိုပြောမယ်ဆိုရင်တော့ဟိုဒီအယူလေးရလဲမယုံဟိုမယုံလို့လည်းတော့မရဘူးဟာလဲဆိုတော့ဒီကလည်းပယ်လို့မရတဲ့အယူတွေပါအဲ့တော့ကြောင့်ဟိုဆရာပြောရဆိုတဲ့အခါမှာဆိုရင်လည်းအင်မတန်စိတ်ဝင်စားဖို့ကောင်းတယ်ပေါ့နော်ဟိုအကုတ်ဒီပြောမယ်ဆိုရင်ဒီမြန်မာလူမျိုးတွေအနေနဲ့ဆိုရင်တော့ယုံကြည်မှုอ่ะပေါ့နော်တကယ်ဟိုအားကိုးမှုဆိုတာဟိုပို့ပြီးတော့အလေးထားတယ်ပေါ့နော်ဒီဘက်မှာဆိုရင်ဆရာအဲ့တော့ကြောင့်မကြခင်မှာဆိုရင်ဖုန်းခေါ်ဆိုတဲ့အစီအစဉ်ရှိပါတယ်ဆရာပြီးတော့ပရိသတ်တွေအနေနဲ့ဒီအိမ်နံပါတ်ကနေပြီးတော့ကန်ဂျမာဘက်ကိုတက်ရောက်မှုပါပေါ့နော်ဆရာကိုမေးတဲ့အခါမှာဘယ်လိုအချက်လက်တွေပါဝင်ရမလဲဘယ်လိုအကြောင်းအရာမေးလို့ရမလဲဆိုတော့ဆရာအရင်ဆုံးပြပြပေးပါဦးဟုတ်ကဲ့အဓိကတော့အိမ်နံပါတ်ပေါ့နော်အိမ်နံပါတ်ရပ်ပြီးတဲ့ခါကျလို့ရှိရင်သူ့ရဲ့မွေးရက်ကလေးသိနိုင်တယ်ပိုကောင်းတယ်ဥပမာဘယ်နေရက်နေ့မွေးတယ်ဥပမာအိမ်နံဦးစီးရဲ့မွေးရက်ပေါ့အိမ်နံဦးစီးရဲ့ပေါ့နော်အိမ်နံဦးစီးရဲ့မွေးရက်ပဲဖြစ်ဖြစ်ပြီးတော့ရှိရင်အခုမွေးတဲ့လူပဲဖြစ်ဖြစ်ဘာလို့ဆိုတော့အဲ့အိမ်မှာနေတဲ့လူတွေအကုန်လုံးပေါ့ကိုအဲ့အိမ်ရဲ့ကနန်းတက်ရောက်မှုရှိတယ်အားအကြောင်းမလို့နော်မွေးတဲ့လူရဲ့ဒီအင်္ဂလိပ်မွေးကနန်းလေးပဲဖြစ်ဖြစ်နော်အဲ့လေးထည့်သွင်းပေးမှဆိုရင်ပို့ပြီးတော့ပြည့်စုံလေးဟောပြပေးနိုင်တယ်ပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ပါဆရာဒါဆိုရင်တော့ပရိသတ်တွေမကြခင်မှာပရိသတ်တွေအနေနဲ့ခေတ္တပြုံမီအစီအစဉ်ဖုန်းခေါ်ဆိုပြီးတော့ကိုယ့်ရဲ့အိမ်နံပါတ်ကနေပြီးတော့ကြံကြမှာအကြောင်းမေးမြန်းလို့ရပါပြီ။ပြီးတော့မကြခင်မှာဖုန်းခေါ်ဆိုမှုနဲ့တို့ပြန်လည်ဆုံးတွေ့ပါအောင်မယ်။အခုတော့ပြင်ဆင်ချိန်လေးခဏလောက်ပေးပါအောင်နော်။